嘿，你有这苏蹦蹦的，小妹那呗，阿龙没梦米的，ဘဲပုံမရအောင်ဖဖလည်းငါပဲရ好大呗，你也骗妈咪啊，没白不露行。ငါစားတာပါဟာနေရလဲပြောပြောဘာစိတ်ညစ်နေတာ အခုတော့လေငါရဲ့ဆိုင်ကအယောင်းနေကြနေလို့ဟာအားကြောင့်ငါစိတ်ညစ်နေတာ အမေနေရလဲဒါလေးမြဘိုင်းပေါ်မှာလေကြော်ညာ post တွေတင်တာတို့ boosting လောက်တာတို့ပါလောက်ကြည့်လိုက်ပေါ့ ဟုတ်တယ်ဟာ post တင်မောကြောင့်ငါအချိန်မရလို့ post ကတော့လုပ်တယ်ဒါပေမဲ့ထင်တော့မရောင်းရဘူးဟဲ့ ဒါလေးမြနေရလဲ marketing agency တွေပါလို့အပ်ကြည့်လိုက်လေ အဲ့ဒါတော့ဟုတ်ပါပြီဘာမှထူးခြားမလာရင်ရော ဟဲ့ငါတို့ဟိုဘက်ဘေးကလူတယောက်ပါလေငါတို့ပဲစိုက်ကြည့်နေဟာနင်သတိထားမိလား အေးတတိထားမိရဲ့ဟာလာတော့ရအောင်ဟဲ့နော်ငါရနေပြီနည်းရှောက်အေးတော့မယ်အေး ရှင်လူတော့ကျမတို့ online ပါနော် အမတို့အော်ပြီးပြီလေ ဟမ် ဟုတ်တယ်လေငါတို့ခုနအော်ထားပြီးပြီဟာ အာအဲ့ဆိုရှင်ဘယ်သူတော့ဘာလို့ကျမတို့နောက်ကိုတကောက်ဟောက်လိုက်နေလဲ ကျွန်တော်ကအမတို့အခက်အခဲတွေကိုဖြည့်ရှင်းပေးမယ် digital doctor ကပါခင်ဗျာ digital doctor မှာဆိုရင်အကောင့်ဆုံး marketing strategy creative ဖြစ်ပြီးတော့ဆွဲဆောင်မှုရှိတဲ့ content နဲ့ design တွေကိုဝန်ဆောင်မှုပေးလျက်ရှိပါတယ်ဒီတော့အမတို့ရောင်းရကြနေတဲ့ပြဿနာတွေကို digital doctor နဲ့အတူဖြည့်ရှင်းနိုင်ပြီပေါ့ အဲ့ဆိုငါတို့ရဲ့ပြဿနာကိုလည်းဖြေရှင်းနိုင်သလိုငါတို့ကိုကောင်းကောင်းမွန်မွန်မပြောဘဲနဲ့လန့်အောင်လုပ်တဲ့နင့်ကိုလည်းလေငါတို့ကလုံမှာ ကျွန်တော်ဘာမှလို့လဲဗျာ